Okay, voiceless la. Di minyali na jang ne gu the tha la bi so yin da ကျွန်တော်တို့ဖတ်နေကြအခေရရဲ့အတန်မဟုတ်တော့ဘူးဥမာဒီမှာတော့ကျွန်တော်တို့ဖတ်ခဲ့တော့က L လို့ထွက်ခဲ့တယ်ပေါ့နော်ဒီရောက်သွားတဲ့အခါကျမှဒါ IPA ရဲ့ဒါ consonant letter လာဖြစ်သွားပြီ L ဆိုပြီးတော့ English စကားလုံးအတန်ထွက်တယ်လို့မျိုးကျွန်တော်တို့ထွက်လို့မရဘူးပေါ့နော်အဲ့ဒါလေးတစ်ချက်သတိထားမယ်အဲ့တော့ voiceless ဆိုတာအတန်တန်နှင်းပေါ့ပြောမယ်ဆိုရင်အတန်မပြင်းဘူးပေါ့အတန်ဖြော့ဖြော့လေးပေါ့ဒီလိုမျိုးပြောချင်တာ is rather voiceless when it is preceded by aspirated pa ka နော် aspirate ဆိုတာက pa ka အသက်ရှူတဲ့အတန်နဲ့တခါတည်းတန်းပြီးအတန်ထွက်လို့ရတဲ့ consonant တွေကိုကျွန်တော်တို့ alphabet တွေကိုကျွန်တော်က aspirate ပေါ့နော် aspirate လို့ခေါ်တယ်သူ့ကိုကျွန်တော်တို့က pa ဒီလိုလေတခါတည်းဒီ green နဲ့ကထွက်လာတဲ့လေတန်ထွက်တာနဲ့ဒီအတန်ကလည်းတခါတည်းလိုက်ထွက်ရတဲ့အခေရာတွေပေါ့ပြောချင်တာတော့ဒါတော်တော်လေးနားလည်လွယ်အောင်ပြောရမယ်ဆိုလို့ရှိရင်